Dhamma Dhammo Dhamma Namo Tassa Bhagavato Arahato Dhamma Dhammo Dhamma Dhamma Bhisi Bhong Dhruva Mamlu Kumya Chana Bhisi Hai Yakwa Ye Tanu Nipa Vahariyo Vah Sanong Diye Nawama Je Dhamma Dhruva Vahriwe Tiyara Mamiya Chine Hojara Huya Dwe Dhamma Dhamma Bhrinda Vahdu Chua Dhamma Mulari Pido Also Siyaro ดาวดาเซนตมะธรรมิกามะตระณโหตมะเนตวะเอ็งงาอะระณีปิสงโตงาบาโตติราโรเมตุโกคันยูสอดติไนยันด้วยเสียรพยาอิปีละโกตมะริโกปัญญาโหโนอุเฉปันเซนเยออกาตะกระโดจุตะเตสุดองอุปาเวญีญาโซอะยุสุปูโซกระโดจะวาโกโซตมะมิสุยตระโรเซนปองโลอ๋อภาดาอ๋อภาดา ไตรยะวสิยะมโนกังตะบะโกดาขัตติโนอภิโลโกตัปปะสิจิอโจมาปะเกมะดุติยะตติยะติจิณจิโตจิยะอะเยตนะติยะเยตนะตัมมาเยตนะเยตนะเนี่ย3บาดูโกอโยตะเตเลญะเลสโสโมยิ ชโกปุโซปุญญมังโชกรอราอิชิมยาอะนันทยาทางการยานะตัมมะรุโกยุติเลเมยะเลโซมุเยชโกปุโซปุญญมังโชกรอจาโตตะเกสังคารวะปุโซนะปะนะมะมหากุตุกังเสนะตังโลจาสังเถินทีลันตานังสาคิปารมีกุตุมโยเนเม ยกุโบวามามิมิเสจันดาจังจีบวาจังตุรบาเสจันดาจังจีบวาจังอจินกังเจตมะพุทธายิอะเลละลันเซมะเกนสิภาเตยารอมญะคูเลมญะสวนเลกุสันทิยอกสาจินจันโจกุอาทุนัญจาทอปกุรุปกุญะญะผิจาภาสีจันเปยปิยะสิภาสุจันหันตันติ เป็นสัตยะธรรมยาสาธิโลกังปะโตวาทีรังเดชะเหบันติทุติยาปิอาบันติติตระณีนะทะเป็นสัตยะธรรมยาสาธิโลกังปะโตวาทีรังเดชะเหบันติกัตติยาปิอาบันติติตระณีนะทะเป็นสัตยะธรรมยาสาธิโลกังปะโตวา ทีนาเดชะเหบันติยามังมุทามุทิธานามุทัตตังภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโต พระองค์ทรงเป็นผู้ทรงมีธรรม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 ท
Di terana kemenan beri pungan sudah panah di badan di badan wiyan itu kemarin hari nagana wiyan itu kemarin kemarin hari kemisasa wiyan itu kemarin kemarin kudawa wiyan itu kemarin kemarin kudawa wiyan itu kemarin kemarin ยานิเตกาเมมาริยานิอัปปมาเตนะธัมมาเตตาอัปปมาเตตาสีสาโดชอบพระบัณฑิตเจ้าชินเนี่ยเนี่ยโกชินิวิดีโอเตียวซองกะมีเลยสุญญะเยนะมาเตียวตองกุปิโรมุบายะนิสีสาโดชอบพระบัณฑิตเจ้าชินเนี่ยเนี่ย
ဒီအင်္ဂါနေ့ခေတ်တကယ်2020ဇန်နဝါရီလ20ရက်နေ့ရှိရယောင်းနိုင်ဒီသားကြီးမင်္ဂလာတောင်ညမျိုးနယ်မလှကုန်ယထာရက်ွက် ထင်းငင်တို့ဝါတွင်ဝါပတ်ဆုံးလောင်းအသိဉာဏ်နဝမအခြေမြောင်းဆုံးအောင်ပွဲဓမ္မပူဇာတပင်တရား
ဒီညပိုင်းလေးညရှိပါပြီ ဒီလိုစိတ်ကိုသွန်သင်ဆုံးမတဲ့စိတ်ကိုသွန်သင်ဆုံးမတဲ့တရားလေးတွေပထမဒညာကဖူရထောက်မှာမခံခြင်းတဲ့စိတ်ကိုဆုံးမပါတရားလေးဟောခဲ့တယ်အဲ့ဒီနောက်ဒုတိယညမှာရံကဲမြို့နယ်မှာအထင်သေးတဲ့စိတ်ကိုဆုံးမပါ မနေ့ကထာဝရမှာဖိငယ်တဲ့စိတ်ကိုဆုံးမပါအဲ့တရားလေးဟောတယ်ဒီနေ့ညကျတော့ဒေါသစိတ်ကိုဆုံးမပါတယ်ဘာစိတ်ကိုဆုံးမမှာတော့ဒေါသစိတ်ကိုဆုံးမမှာနေစဉ်ဖြစ်တတ်တဲ့ဒေါသဒီဒေါသအကြောင်းကိုပြောတာပါဆုံးမပါလို့ပြောတာ အများစုကဆုံးမပဲဆုံးမနိုင်တယ်မပယ်နိုင်သေးဘူးအနာဂံဖြစ်တဲ့ခါကျမှဒါတည်းအမှတ်ရတဲ့ခါကျမှဒေါသကိုအမြင့်ပြပယ်နိုင်ပါတယ်ပယ်ခြင်းကြောင့်မပယ်နိုင်တော့အနာဂံဖြစ်မှနော်ဒေါသမှာတော့ဒေါသကိုမပယ်နိုင်သေးဘူးဒေါသအကျဉ်းတွေတော့မရှိတော့ဘူးပေါ့ မိမိတို့ဘာအဲ့ဒီလိုဆုံးရှုံးပျက်စီးအောင်လုပ်တဲ့ဒေါသတွေမရှိတော့ပြီမဲ့ဒေါသအရင်ကကြံသေးတယ်တကယ်ရံကဒုတိယမက်မှာဒေါသကအများကြီးကိုလုံးပါသွားတယ်အနာဂံဖြစ်တဲ့ခါကျတော့အမြင့်ပါမကြံတော့ဘူးအမြင့်ပါမကြံတော့ အဲ့လိုမတိုင်ခင်မှာဘုံမလို့တရားနာပိသအများစုတို့လို့ဘုဒ္ဓဇင်တွေမှာကြတော့ဒေါသနဲ့နေနေရသေးတဲ့ပုဂ္ဂိုလ်တွေဖြစ်သည့်အလျောက်ဒီဒေါသကိုကင်တွယ်ဖို့ကင်တွယ်နေတိတာဒေါသဖြစ်လာတဲ့စိတ်ကိုကိုယ်စိတ်ကိုကိုပြန်ပြီးတော့ဆုံးမနိုင်ဘူးမဆုံးမနိုင်ဘူးဆိုရင် စိတ်လိုက်မှန်ပါလို့ပြီးတော့နောင်တရတတ်တယ်လူအညံ့တုံးတတ်တယ်ဒီနေ့အမ်ဘာမုံအင်တာနက်ထဲမှာသတင်းစာလေးတခုဖတ်တယ်ဘာမုံအမြဲတမ်းဖတ်တာက BBC အင်္ဂလိပ်ဘာသာနဲ့ဖတ်တယ် CNN အင်္ဂလိပ်ဘာသာနဲ့ဖတ်တယ်တခါတခါကျတော့အချိန်လေးရရင်ဘန်ကောက်မြို့ဘန်ကောက်ပို့စ်ဖတ်တယ်နောက်မြန်မာနိုင်ငံကမြန်မာသတင်းစာတစ်ခုနှစ်ခုဖတ်တယ်ဘန်ကောက်ပို့စ်မှာဒီနေ့ဖတ်ရတဲ့အရာကဒေါသရဲ့အကြောင်းလေးတစ်ခုအဲ့ဒါလေးပြောပြခြင်းအဲ့ဒါအယုဓယာမြို့ အယုဓယာမြို့အင်ဂျင်နီယာချင်းနေရာတယောက်ကလမ်းတွေတိဆောက်တဲ့နေရာမှာကြီးကြက်တဲ့လမ်းအင်ဂျင်နီယာဆိုတော့ဒီကနေဒီအနေနဲ့ပြောရင်တော့လမ်းဖို့တစ်ခါတစ်ခါမှအိမ်ပြန်လာတယ်အများစုကဟိုးအထက်ပိုင်းမှာ ဈေးမဲ့ဘက်မှာရှိတဲ့လမ်းတွေကိုတိဆောက်တဲ့နေရာမှာသွားကြည့်ကြတဲ့အင်ဂျင်နီယာကြီးအတန်း56ခုနှစ်နဲ့သူရဲ့အိမ်နီးနာချင်းတယောက်ကမော်တော်ဆိုင်ကယ်ကိုတက္ဆီလုပ်တယ်တက္ဆီလုပ်ပြီးတော့တက္ဆီဆွဲစားတဲ့အမျိုးသားတယောက်သူကတော့56နှစ်အသက်တနည်းကွာ တို့ဟိုဘက်အိမ်ဒီဘက်အိမ်အဝတ်လှမ်းတဲ့နေရာမှာဒီဘက်အိမ်ကလှမ်းတဲ့အဝတ်
အဲ့ဒီအင်ဂျင်နီယာကြီးအိမ်ကလှမ်းတဲ့ဝက်ကတိုင်းနေနဲ့လှမ်းတာနေမှာပေါ့ဟိုဘက်အိမ်ကိုလည်းလည်းရောက်ပါတယ်အဲ့ဒါတွေးတဲ့ခါကျတော့ဒါငါတို့စိုးခါတယ်လူပါဝါတယ်ဆိုတဲ့အတွေးမျိုးဝင်လိုက်တယ်အဲ့ဒီအတွေးဝင်အဲ့ဒီအတွေးဝင်တဲ့ခါကျတော့မကျင်တဲ့စိတ်တွေဖြစ်ไอ้อตวยเนี่ยพี่တော့မကျင်းတတ်တဲ့စိတ်ဖြစ်ไอ้မကျင်းတတ်တဲ့စိတ်နေပြီးတော့ဒေါသဖြစ်တယ်ဒေါသဖြစ်တယ်တာပြီးခဲ့တဲ့3ရက်လောက်ကไอ้ဒေါသနဲ့အဲ့ဒီမော်တော်ဆိုင်ကယ်သမားမော်တော်ဆိုင်ကယ်တက္ကစီသမားအဲ့ဒီနေ့မှာ तू ကိုယ်ပိုင်ကားမရှိပါဘေးနာအိမ်တိုင်ကကားရှိယောက်ျားလေးနှစ်ယောက်ရှိတယ်ညီကိုနှစ်ယောက်ျားနှစ်ယောက်ရှိသူတို့ဘောလုံးသွားခံမှုတွေသူတို့ဖိုးကလိုက်ပို့မယ်အဲသူတို့ဖိုးကဒီแท็กซี่သမားကိုလာပြီးတော့မော်တော်ဆိုင်ရဲ့แท็กซี่သမားကိုလာပြီးတော့ငားတယ်တဲ့ကျွန်တော်တို့ကားကိုမောင်းပို့ပေးပါကျွန်တော်တို့ပိုက်ဆံပေးပါမယ်အဲ့ဒီကားပေါ်ရောက်လဲရောက်ရောအဲ့ကလေးလေးနှစ်ယောက်ရယ်သူတို့ရဲ့ဖိုးရဲ့ကောင်းပါမှာ3ကီလိုမီတာလောက်ကွာဝေးတဲ့ဘောလုံးခွင်းကိုမောင်းပို့ဖို့အတွက်သူလုံးလောက်တဲ့ခံကြတော့သူမကျင်တဲ့အင်ဂျင်နီယာချင်းအိမ်ရောက်နေတယ်သူအိမ်ပြန်ရအလုတ်ကနေပြီးတော့အိမ်အလဲပြန်လာတဲ့အချိန်ไอ้อินจิเนียร์เจี๊ยตู้เยไอ้ชื่อมาปั้นเป็นยีหลองเนี่ยดีแท็กซี่ตะมาดอไอ้อินจิเนียร์ก็เหมือนในคาจรดอดาท้องเนี่ยก้าโกนานๆเลยนอกซุบพี่รอไอ้ลุยโกดําเนินแต่ๆมาไม่รู้วินไทป์ผิดแท้ๆโหมาเลยป่วยจริงพี่ดิอินจิเนียร์อ่ะฉีเลยจูเล่ๆจูဟုတ်ကောင်းလေဟုတ်ကောင်းကောင်းလေကိုချင်းချင်းတည်တာအဲ့ဒီအင်ဂျင်နီယာကိုအဲ့တိုင်းထားပြီးတော့သူဘာလုပ်လို့ဆိုသူကားကိုအဲ့ဒီအဲဘောလုံးကွင်းကိုမောင်းပို့ပြီးတော့အဲ့ဘောလုံးကွင်းမှာဒီတိုင်းဖြစ်ထားပြီးထွက်ပြေးဒီနေ့ကျတော့အဲ့သတင်းစာထဲမှာဘာလို့ဆိုသူကိုသူရေစခန်းကိုသွားပြီးတော့အတဲ့သတင်းလေးပါလားတမင်တက်တဲ့လူတယောက်ကိုအဲ့ဒီလိုပုံမှန်စင်မတက်ရဲဘူးဒေါသဖြစ်နေတဲ့ချိန်မလို့အဲ့လိုလုပ်ဒီနေ့ကျတော့အိမ်မှာကျိုင်းတဲ့အဲသူ့ရဲ့သားသမီးအင်ဂျင်နီယာရဲ့သားသမီးမဟုတ်သူ့ရဲ့သားသမီးတွေအတွက်ဟောရှာကြွေးတဲ့လူမရှိတော့ဘူးငါထောင်ထဲသွားရုံမင်းထောင်ထဲဆိုရလည်းပဲတတတကျင်းချမလားနဲ့နဲ့ဆဲချမလားတည်တံပဲချမလားမတိနိုင်နောင်တာတွေရတယ်လေသူသတင်းစာထဲမှာသူမေးမြန်တာအရန်ကိုနောင်တာဒါပဲမဲ့နောင်မရတဲ့နောင်တာဆိုတော့နောက်ချသွားပြီဒေါသကဘာပေါ်မှာထောင်နေတယ်မှာဘာကြောင့်လူတွေမှုခင်ပြစ်မာမိတာတော့ဆိုတာအဲ့ဒါကိုလေးလာတယ်ဗမောက်ခိုင်တယောက်ရှိဥပရေဗမောက်ခိုင်တယောက်လာပြီးတော့လေးလာဥပရေနားမလဲလို့ဖြစ်တာလားမဟုတ်ဘူးတဲ့ပိုက်ဆံမရှိလို့လားအလောက်ခိုင်မကောင်းလို့လားဆင်းမွေးတယ်လားအဲ့ဒါလည်းမဟုတ်ဘူးတဲ့တကဘာလုံးနေနဲ့စစ်ကြည့်ဘာကြောင့်ဖြစ်တာတော့ဆိုဒေါသမထိန်နိုင်လို့တဲ့တရားနာပေးတယ်လူအများစုထောင်ထဲရောက်သွားတာဒေါသမထိန်နိုင်လို့ကိုထိလက်ရောက်ထိုးကြိတ်တာတွေဘုံတို့ငယ်တော့ဆိုရင်လေငယ်တော့ကွေနေဘွားတော့ဆိုရင်ခါအဲရှမ်းပြည်မှာရှင်းအောင်ပွဲတွေလုပ်ရင်အကြိုက်လို့ဖုံမလက်ထဲကြတော့တိတ်မကြတော့ဖ
ောမုန်တို့လက်ထက်တော့ဟာဆိုရင်3ရက်လုတ်တယ်အလဲကအကိုနှစ်ယောက်လက်ထက်တော့ဟာဆို5ရက်လုတ်တယ်သူထက်အကြီး3ယောက်တော့ဟာဆိုရင်9ရက်လုတ်တယ်အဲ့လိုရှင်နောင်ဘွားရဲ့အကြိုင်းလုတ်တဲ့ခါမှာဘာဖြစ်တော့ဆိုအဲလူတွေကပွဲလဲလာတဲ့ခါမှာဒီလိုညနေပွဲလဲလာတော့လာလာတော့အလိုလိုတဲ့ခါမှာခေါင်းမလေးတွေကိုခေါင်းလေးတွေကလာပြီးတော့ဟောစကားပြောတယ်လာပိုးတယ်ပေါ့ကြီးစားစကားပြောတယ်ဒါကြီးစားမဖြစ်သေးပါဘူးအဲ့ဒါကျန်တဲ့လူငယ်နောက်တအုပ်စုကလည်းပဲအဲ့ဒါကိုအမြင်ကပ်ပြီးတော့မခံကျင်တဲ့စိတ်နဲ့ဘာဆိုလို့သူတို့လည်းပဲအဲ့လိုပဲအကြံတူပေါ့အဲ့ကလေးမလေးတွေအုပ်ကလေးမလေးတွေအုပ်စုနဲ့ဘယ်ဘက်သွားအုပ်စုနဲ့သွားကြတာသူတို့ကိုအဲ့လိုလာပြီးတော့ယူဆန်စကားပြောဖို့အကြံအဲ့ဒါနဲ့ရန်နေဖြစ်ကြတာဘုန်းတို့ငယ်တော့ဆိုရင်အဲ့ဒါမျိုးတွေပွဲထဲမှာရိုက်ကြဘောလုံးဒီမရှင်းလောင်းပွဲဖြစ်ပြီဆိုရင်နေခင်းရိုက်တာလည်းရှိတယ်ကိုတိလက်ရောက်ပဲသွေးတွေပန်နေနဲ့ညာအဲ့လိုရိုက်တာလည်းရှိတယ်အဲ့ဒါကြည့်ပြီးတော့ခုပြန်ကြည့်လာတဲ့အခါအဲ့ဒါတို့ပြန်တွေးကြည့်တဲ့အခါကျတော့စိတ်ဓာတ်ပေတာရှူတောင်းနေခြင်းဒါ anger management ဆိုဒေါသကိုစီမံခန့်ခွဲတဲ့နေရာမှာအားနေလို့ anger management ဆိုတာအဲ့ဒါလေးအားနေလို့ကုမ္ပဏီတွေမှာလုံဖို့ခံဖက်ချင်းချင်းဘာမှမဟုတ်တာလေးနဲ့စိတ်တူပြီးတော့ဒေါသတွေဖြစ်ပြီးတော့အချင်းချင်းစကားမပြောနိုင်တာအခုဒီအချင်းချင်းလုပ်ငန်းခွင်မှာပူပေါင်းဆောင်ရွက်ရမယ်တယောက်ကိုတယောက်ကူညီရမယ်မကူညီချင်တော့ပူပေါင်းဆောင်ရွက်မှုမလုပ်တော့အဲ့ဒါမျိုးတွေဖြစ်လို့တို့ပူပေါင်းဆောင်ရွက်မှုမဖြစ်တော့ဘူးဆိုရင်မလုပ်တော့ဘူးဆိုရင်ဟိုဘက်ကစပွဲကဒီဘက်ကစပွဲလူနေစကားမပြောတော့ဘူးဆိုရင်အလောက်ကအများကြီးဖိနေသွားတယ်အများကြီးနှောက်နေပါတချို့နေရာဆိုအလောက်လုံးဝပြတ်သွားဒေါသဖြစ်တဲ့ခါကျတော့အတွေးကလည်း negative အတွေးဆိုတာဟိုမကောင်းတဲ့အတွေးပဲဝင်တယ်တကယ်လို့ငါကသူ့ကိုကူညီလိုက်ရင်သူ့ပဲနာမည်ရသွားမယ်ဆိုတဲ့အတွေးတွေဝင်တယ်သူ့ကိုအလကားဒါတွေလုတ်ပေးရတယ်ဆိုပြီးတော့အဲ့ဒီအတွေးတွေဝင်တာအများအတွက်ကုမ္ပဏီအတွက်ဌာနအတွက်တိုင်းသူပြည်သားအတွက်ကိုမိသားစုအတွက်ဒါတွေလုတ်ပေးနေရတယ်ဒါတွေလုတ်ရတယ်ဒါတွေလိုအပ်တယ်တရားဝင်တွေပူပေါင်းဆောင်မှုလိုအပ်တယ်ဆိုတော့အသိဉာဏ်နဲ့အဲ့ဒီအချိန်မှာမထွန်းကားနိုင်တော့ဘောသားရဲ့ကြောက်စရာ။ဘာဖြစ်ဒေါသဘယ်လိုဖြစ်လာဘာကြောင့်ဖြစ်တာတုံးဆို။တချို့ကတော့မိသားစုတိုင်းမှာကြီးပြင်းလာတဲ့ခါမှာဒေါသအတွေ့အကြုံလို့ပါလာ။ဘာကြောင့်ပါလာတော့ဆိုဘုံဘုံအင်္ဂလန်နိုင်ငံမှာဘုံမတွေ့ကြုံခဲ့ရတဲ့ဘုံမတိတဲ့ဒီမိသားစုတစုကြောပြတို့မိပါတဲ့ဂျူးလူမျိုးတွေပေါ့ဗြိတိရှာဂျူးလူမျိုးတွေဒုတိယဘာစင်တော့ဟာအနှိမ့်ဆက်ခံရအနှိမ့်ခံရအဲ့လိုအနှိမ့်ခံတဲ့အနှိမ့်ဆက်ခံတဲ့ခါကျတော့တို့ကတစ်ဖက်ကသူများအနှိမ့်မခံရအောင်ဆိုအရန်ကြိုးစားတယ်စာအရန်တက်ပါအရန်တက်ပေမဲ့စိတ်ထဲမှာဖြစ်နေတဲ့ဒေါသသူတို့ကိုနှိမ်တဲ့လူတွေကိုမကျေနပ်တဲ့စိတ်အများအားရှိတစ်ဖက်ကမကျေနပ်တဲ့စိတ်တစ်ဖက်ကကြောက်တဲ့စိတ်တရားနာပေတဲ့သူမကျေနပ်တဲ့စိတ်ကလည်းဒေါသပဲကြောက်တဲ့စိတ်ကလည်းဒေါသပဲအပြီးတော့မှသဘောတရားအရာလေးဒေါသဆိုတာပါဠိစကားမြန်မာစကားနဲ့ပြောရင်ဖြစ်စီတဲ့စိတ်ထားတဲ့အဖြစ်သဘောဆန်တဲ့စိတ်ထား
တော့တာဖြစ်လာပြီဆိုရင်ထမင်းစားနေတဲ့ပုဂ္ဂိုလ်ကအဲ့ဒီထမင်းရဲ့အရာသာထမင်းရဲ့အရာသာသူကဖြတ်လိုက်တယ်အဲ့ဒီအရာသာမသိတော့အဝဇာလလလေးတွေဝတ်ထားတဲ့ပုဂ္ဂိုလ်အဲ့ဒီအချိန်မှာအဲ့ဒီအဝဇာတွေရဲ့တန်ဖို့သူစိတ်ထဲမှာမခံစားနိုင်တော့မိသားစုနဲ့လုံလုံချုံချုံနွဲ့နွဲ့ထွေးထွေးနေတဲ့ပုဂ္ဂိုလ် တချို့ကလေးလေးတွေတော်တာဖြစ်တဲ့အချိန်မှာလက်ထဲမှာရှိတဲ့ပြည်စည်းတွေခါလွင့်ပြစ်ဂလေးမမို့လူကြီးလဲအဲ့လိုဖြစ်စီတတဲ့တော်တာဂရိနိုင်ငံရဲ့တထေကြီးအိုနာစစ်ဆိုတာလေဒီတမရကနေဒီရဲ့ အမျိုးသမီးတမရကနေဒီလောက်ကြံခံပြီးတဲ့နောက်ပိုင်းမှာသူရဲ့ကတော့ဂျက်ကလင်းကနေဒီအဲဂျက်ကလင်းကနေဒီရာရုပ်ချောတဲ့ခါကျတော့အဲ့ဒီဂရိစ်ကတထေသင်္ဘောကြီးအိုနာစစ်ကသူ့ကိုလက်ထပ်တယ်မအဲ့ဒီတထေကြီးကအယံကိုတော့တာကြည့်တာ ဒီတိုင်းထမင်းစားနေတဲ့ခါသူ့ဒေါသဖြစ်လာရင်အဲ့ဒီပကံတွေထမင်းနဲ့ဟဲနဲ့အကုန်လုံးပေါက်ခွဲဖြစ်တယ်ဒီတခါတခါစားတော့ဆိုင်ထဲမှာထမင်းသွားစားတယ်သူများရဲ့ဆိုင်သူများရဲ့ထမင်းမကန်နေစားတယ်သူစိတ်မထင်မထင်တယ်လို့ဒေါသဖြစ်လာ လင်းမောင်းနော်လင်းမယ်မို့လင်းမောင်းတယောက်ကသူ့ကိုလင်းပေါ်တက်ပီးချင်းတက်ရောက်ရောက်ချင်းပါလေးလာပြီးတော့အဲ့လိုအထူးတန်းခီးတဲ့တွေကိုပါကြွေးတော့ဆိုတော့အဲ့တည်းမှာဖတ်ကြည့်ရအဲရေချိုက်ရေရွေးနဲ့ရေရေပေးတယ်အမ်အချိုရွေးနဲ့ပဲအချိုရေးလာပေးတယ် အဲ့အဲ့ရဲ့ဒီလိုဝိုင်းရွေးနေပဲဝိုင်းလာပြီးတော့ချပေးတယ်အဲ့ဒီရနဲ့အတူမြေပဲဒါမှမဟုတ်အဲ့ဒီလိုမြေပဲနဲ့တူတဲ့အဲအစာဒီအစာပြေးအစာတော်လေးတွေလာပေးတယ်အဲ့ဒါမြေပဲလာပေးတဲ့ခါမှာ ကျလို့ဘန်းနဲ့ကြကြနနလာလာပါပါသူကုံနဲ့တန်းအောင်အဲ့လိုလုပ်ပြီးတော့လာမပေးရကောင်းလားဆိုပြီးတော့အဲ့ဒီလေမောင်ကိုအဲအဘျူးစ်လုပ်တာအဘျူးစ်လုပ်တာဆိုတာကကိုတိလက်ရောက်ဖြစ်လာမသူသူရိုက်တာအဲ့ဒီမျိုးသမီးကအဲ နောက်ပြီးဟိုတခုအရှိသေးတယ်အဲသူ့ကိုဘာလုပ်ခံလဲမသိဘူးသူ့ကိုဟိုဟာဆင်းခိုင်းတာလားမသိဘူးမရှိသေးဘူးအဲ့ဒါသတင်းစာတွေထဲမှာကဘာကြော်သွားတယ်ဟောတယ်လီဗီရှင်တွေထဲမှာလည်းဟိုဟာဟိုပြကြတယ်ဘုံမတော်သတင်းထဲမှာဖတ်တယ်အဲ့လိုလုပ်တဲ့ခါကျတော့သူ့ကြောင့်လေရင်နောက်ကြတာတခြားခီးတဲ့ ခီးနောက်နေပါတယ်တခြားခီးတယ်လည်းနောက်နေတယ်နောက်သူ့လေရင်ရက်တဲ့နေရာသူထွက်ချင်းရောက်ပြီးမထွက်သေးတဲ့အတွက်ကြောင့်မလို့တခြားလေရင်ကအဲ့ဒီနေရာမှာလာပြီးတော့ရက်လို့မရအောင်ဟောနောက်လေရင်နောက်တစ်စီးနောက်တစ်စီးနောက်တစ်စီးအဲ့လိုကြမ်းကြောက်အဲ့ဒါနဲ့လေစိတ်လုံးချုံရဲရသူ့ကိုဖမ်းတယ် လုံချုံရေးရသူ့ပိုင်းကိုရီးယားနိုင်ငံရောက်တဲ့ခါကျတော့အခုတော့ဟိုထဲမှာထင်းနေထောင်ထဲမှာထင်းနေသူတရားရုံးနဲ့တက်ရဆူလိုတာကငါကအစင်းမြင့်နေငါ့ကိုဒီလိုပြုစုရမယ်ဆိုပြီးတော့သူ့ကိုသူမျောလင့်တာ expectation ခေါ်တယ်
expectation လောက်ထားတယ်မျောလင့်တာသူ့ကိုယ်သူလည်းအဲ့ဒီလိုမြင်တယ်အဲ့ဒီတင်ညာလေးဒီဆောင်ထားတာပေါ့ perception ဆိုတာအဲ့ဒီတင်ညာလေးဒီဆောင်ထားအဲ့သူ့ကိုယ်သူအဲ့ဒီလိုပုံဖော်ထားတာပေါ့ဘုံမုံတို့အပိဓမ္မာစကားနဲ့ဆိုရင်တော့သူ့ကိုယ်သူအဲ့ဒီလိုပုံစံမျိုးဒိဋ္ဌိဖော်ထားတာပေါ့သူ့ပုံစံငါကဒီလိုတထေသမီးဒီလိုတထေဖြစ်တယ်ငါ့ကိုဒီလိုလေးစားဆက်ဆံရမယ်အဲမိပဲလာပြီးတော့ဟောချတယ်ဆိုရင်လည်းပဲပဲပုံစံမျိုးနဲ့လာချမယ်သူ့ရဲ့စိတ်ထဲမှာသူ့ကသူတွေးထားတာဟိုကလာပြီးတော့ချပေးတာကရိုင်းတာမဟုတ်ပါဘူးလူတိုင်းလူတိုင်းပုံမှန်ဆက်ဆံနေကြတယ်ဆက်ဆံအဲ့တော့သူကမကြည့်နဲ့အထူးဆက်ဆံအထူးဆက်ဆံခြင်းနဲ့အထူးခွင့်အရေးလိုခြင်းနဲ့စိတ်သူစိတ်ထဲမှာအဲ့လိုဖြစ်ဒါက upbringing ဆိုတာမိဘကပြုစုပြုထောင်တဲ့အခါမှာကလေးတွေကိုအဲ့ဒီလိုအယံကိုဖူးဖူးမဟုတ်လှုပ်ထားရင်လည်းပဲအဲ့ဒီကလေးတွေကလောထန်တန်ကိုမခံနိုင်ဘူးလောထန်တန်နည်းနည်းလေးနည်းနည်းလေးခံရတာနဲ့အဲ့ဒီကလေးတွေကဒေါသဖြစ်တယ်အဲ့ကလေးဒေါသဖြစ်တယ်နောက်တစ်ခုကတော့သူတို့ကိုသူတို့ပါလောက်ခိုင်းဘာလောက်တော့ဆိုအဲ့ဒီကလေးတွေကိုဒါသူတို့ကအရန်အရေးကြီးတယ်အရန်အရေးကြီးတဲ့ပုဂ္ဂိုလ် VIP ဆိုတာဂျာဘူးရန် VIP ဆိုတာ very important person အမနာအရေးကြီးတဲ့ပုဂ္ဂိုလ်အရန်အရေးကြီးတဲ့ပုဂ္ဂိုလ်ဆိုလို့သူတို့အဲ့လိုမြင်ထားတဲ့ခါကျတော့သူတို့မျောလင့်ထားတဲ့ပုံစံမျိုးနဲ့သူတို့ကိုမဆက်ဆံမှုဆိုရင်ဒေါသပေါက်ခွဲတာသူများကမားတာမဟုတ်ဘူးဒါသူတို့အမြင်နဲ့သူတို့အလိုလိုနေနေဒေါသဖြစ်နေတာအလိုလိုနေနေဒေါသဖြစ်နေဘန်ကောက်လေးစိမ့်မှာဒါပြီးခဲ့တဲ့လေးနှစ်က၅နှစ်ကညွန်ကြိုင်းမှုချုပ်တယောက်တဲ့ DG ဆိုတဲ့ညွန်ကြိုင်းမှုချုပ်တယောက်လေးစိတ်တဲ့ဝင်ကနေမှာsecurity ဖြတ်လုံချွေးဖြတ်လုံချွေးဖြတ်တဲ့အခါမှာပြည်စည်းတွေကိုအဲ့ဒီအဲလုံချွေးစစ်တဲ့ဆက်ထဲကိုဟိုထဲလဲရတယ်ဖြတ်ဟိုဘက်မှာသွားဆောင်ယူပြီးရင်အဲ့ဒီဘုံတို့လက်နက်တို့စစ်စစ်တဲ့အိုက်ဆက်ကိုဖြတ်တယ်ဖြတ်ပြင်းအဲ့ဒါနဲ့မပြီးသေးဘူးပန်းခေါက်မှာရောကဆက်ကိုဆက်ကတခါတခါမိုင်းမာမယ်ဆိုပြီးတော့လက်နက်ခန္ဓာကိုယ်ကိုစမ်းတည်စမ်းကြည့်တယ် body touch ဆိုတာ body search လုပ်တည်အဲ့လိုလုပ်တဲ့နေရာမှာအဲ့ဒီလိုလုံချုံရေးမှာတာဝန်ကျတဲ့ကလေးတွေကသူဆိုတဲ့ညွန်ကြိုင်းမှုချုပ်ကိုဒီလိုလက်နဲ့လာပြီးတော့စမ်းသပ်မလားဆိုပြီးတော့လက်ပန်းကျင်းတာအဲ့ကိုထိလဲရအောင်အဲ့ဒါဟိုးလေးတကြောပဲဖြစ်သွားအဲ့ဒီကလေးကသူ့အလုပ်ကိုသူလုပ်နေတာခီးတဲ့တဲ့အားလုံးလုံးချုံဖို့တော့သူလုပ်နေတာသူ့အတွက်သူလုပ်တာမဟုတ်ပါဘူးလွယ်ကူတဲ့အလုပ်လည်းမဟုတ်ပါဘူးသူများယေရှုတင်တဲ့အလုပ်လည်းမဟုတ်ပါဘူးဒါပေမဲ့အများတွေဆိုပြီးတော့အဲ့လိုစနစ်လေးထားပြီးတော့သူလုပ်နေတာအဲ့ဒါကိုအဲ့လူကြီးကငါကဒီကောင်းတဲ့ထက်ပိုအရေးကြီးတယ်ငါ့ကိုဒီလိုလာပြီးတော့မထီအောင်အဲ့ဒီအမြင်မျိုးမြင်အဲ့ဒီအမျိုးမျိုးမြင်တဲ့ခါကျတော့ဘာဖြစ်သွားတော့ပေါက်ကွဲသွားတယ်ဒါရီအခုပုံပြောချင်တာက
ကိုယ့်ရဲ့အမြင်ကြောင့်မဖြစ်တဲ့ဒေါသဖြစ်တယ်ဆိုတာပါပဲကိုယ့်ရဲ့အမြင်ကြောင့်ကိုကအရန်ရေးကြီးတယ်ဘသူကကိုယ့်ဒီလိုဘသူကကိုယ့်ဒီလိုလေးလေးစားဆက်ဆံရမယ်အများတဲ့ထူးပြီးတော့ဆက်ဆံရမယ်အဲ့ဒီလိုမျောလင့်ထားတော့သူ့အတူဒုက္ခဖြစ်ဒေါသဖြစ်တာဒါကတခုဒေါသရဲ့အဲဖြစ်ပုံဖြစ်နေလေနောက်တခုကတော့အိမ်မှာအဖေကဒါမို့အမေကဒေါသခဏခဏထွက်ရင်ကလေးတွေကမိဘကိုကြောက်လူကြီးကဒေါသထွက်တယ်ဆိုတော့ကိုကအာကိုတယ်လူသူတို့ကလူကောင်းလဲပိုကြီးတယ်ကိုကကလေးပဲရှိသေးတယ်စာရေးတော့ရေးအကောင်လုံးစားစားရရင်တို့ကမိခိုးရအဲဒါကြောင့်မိဘကဒေါသဖြစ်တယ်ဆိုရင်ကလေးတွေကကြောက်စိတ်အဲ့ဒီကြောက်စိတ်ကိုအဲ့ကလေးတွေကဘာလုပ်အောင်လုပ်တို့ကစိတ်အဲ့ကြောက်စိတ်ကိုမြိုသိမ့်ထားရတယ် suppress လုပ်တယ်လို့ခေါ်တယ်အင်္ဂလိပ်လိုမြိုသိမ့်ထားရတယ်အဲ့လိုကြောက်စိတ်ကိုမြိုသိမ့်ထားတဲ့အဲ့ကလေးတွေနောက်ပြီးတော့မိဘတွေဘာကြောင့်စိတ်ဆိုးရဆိုတော့တို့ကလည်းနားမလဲနားမလဲတဲ့ခါကျတော့စိတ်ထဲမှာကြေလဲအောင်မတွေးနိုင်ဘူးအတိတ်ပဲရှိအောင်မတွေးနိုင်အဲ့ဒါကြောင့်အတိတ်ပဲမရှိတဲ့ခံစားချက်တွေစိတ်ထဲမှာမျိုးသိမ့်ထားရတဲ့ကလေးတွေလည်းပဲအဲ့လိုကြီးလာရင်တို့ကဒေါသအိုးကြီးတွေဒေါသအိုးကြီးတွေနဲ့ကြီးလာရတယ်အဲ့ဒီကလေးတွေကြည့်လို့ပဲဒေါသနဲ့ပေါက်ခွဲတဲ့ဒေါသနဲ့ပေါက်ခွဲကြီးလာတဲ့အခါမှာအဲ့ဒေါသဘယ်ကနေပါလာဆိုတော့မသိဘူးအများစုမသိဘူးစိတ်ပိုင်းဆိုင်ရာလေးလာတဲ့ပုဂ္ဂိုလ်တို့အဲတရားထိုင်တဲ့ပုဂ္ဂိုလ်တို့အဲ့ပုဂ္ဂိုလ်တွေမှပဲသိငယ်ငယ်ကလေးကပါလာတဲ့စိတ်တန်ရာလေးဆိုတာအဲ့ကြမှာသူတို့သိไอ้สิทธิ์ตันยาโปอันอังกฤษโทรมาลูกทรอมาไปซะละงงกระเดะปาละได้สิทธิ์ตันยาได้ไอ้တော့ไอ้กลีเนี่ยดรุเอชิมาดรุมีบากะเตียวเนี่ยเตียวดอตาผิดနေတာตะคาตะคาจ้าได้มาตรุอ่ะบ้ามาสั่นเบเนี่ยงောက်ขันยาดาก้องๆมนต์ပြောไปเนี่ยပြောလို့ยาไปเนี่ยตรุကိုมีบากะငေါပြီးတော့ပြောတာသူတို့စူးစမ်းပါရင်နဲ့သူတို့စူးစမ်းတာကိုအတိမမပြုတာအဲ့ဒါမျိုးဖြစ်လာတဲ့အခါမှာအဲ့ဒီကလေးတွေကမကျေနပ်တဲ့စိတ်တွေနဲ့ကြီးပြင်းလာကိုမိဘအောင်တော့မှကိုမကျေနပ်အဲ့ဒါမျိုးဖြစ်တချို့ကြတော့အဖေကပဲအဲ့လိုဒေါသဖြစ်တော့ဖြစ်ပြီးတော့အမေကစိတ်အေးနဲ့ကလေးတွေကိုတစ်ဖက်ကထိန်းတယ်။အဲ့လိုမျိုးဖြစ်ရင်လည်းပဲကလေးတွေအမေကိုပဲချစ်ပြီးတော့အဖေကိုမချစ်ဘူး။အဲ့ဒါကြောင့်ကလေးတွေကသူတို့ရဲ့စိတ်ထဲမှာတစ်ဖက်ကအမေနဲ့ပတ်သက်ပြီးတော့ကျဉ်းနာတတ်တဲ့စိတ်ရှိတယ်။အဲကိုယ့်ရဲ့စိတ်ကိုကိုယ်ထိန်းတဲ့စိတ်ရှိအမေကလည်းပဲသူ့မှာအဖေကိုတီးခံရတာလေတီးခံတဲ့နေရာမှာ तू ကလည်းပဲသူ့ရဲ့ကြောင်စိတ် तू မကျေနပ်တဲ့စိတ်အဲ့ဒါတွေကိုအကုန်လုံးမြုပ်သိမ့်တာဒီအိမ်ထောင်ကွဲမှာဆိုလို့ဒီကလေးတွေဒုက္ခရောက်မှာဆိုလို့ဆိုပြီးတော့တီးခံအဲ့လိုတီးခံရမောင်များရင်တရားမထိုင်တဲ့ပုဂ္ဂိုလ်ဆိုရင်မကျေနပ်တဲ့စိတ်မြုပ်သိမ့်ထားရတဲ့အဲ့ဒီကြောင်စိတ်အောင်ပြီးတော့တိခံရတဲ့စိတ်အဲ့ဒီစိတ်တွေသူပေါ်လာတယ်တစ်ခါမောင်းတစ်ခါပေါ်လာတယ်အဲ့ဒီပတ်ဝန်းကျင်မှာကြီးပြင်းလာတဲ့ကလေးတွေဒါတခြားလူတွေစိတ်မဆိုးအောင်ဥမာအမေကအဖေစိတ်မဆိုးအောင်ဆိုပြီးတော့အမြဲတမ်းpleasing ဆိုတာအင်္ဂလိပ်အမြဲအလိုလိုက်နေရစေနာပါတာပဲဖြစ်မပါတာပဲဖြစ်ဖြစ်အဲဒ
အိမ်ဟောင်အမ်ပြက်အောင်ကလေးတွေဒုက္ခမရောက်အောင်ဆိုပြီးတော့အမ်ဒေါသဖြစ်တဲ့လူရဲ့အလိုကိုလမ်းရတတ်လွယ်တာမှမဟုတ်တာဒေါသဖြစ်တဲ့လူရဲ့အလိုလူနာရဲ့အလိုကိုလမ်းရတာဒါကရုဏာနဲ့လမ်းရတာဒါလွယ်သေးတယ်ဒေါသဖြစ်တဲ့လူကြတော့ဒေါသကဒေါသအထဏဇာနတ်အကောင်အဆိုးအကြောင်းအကျိုး reasoning ability တွေးတော့စဉ်းကျင်တဲ့ဉာဏ်မရှိတော့ပမုံဒီစာအုပ်ဒီဖတ်တယ်တရားပွဲတိုင်းဟိုကတည်စေချင်လို့ဒီစာမျိုးတွေဟေပေါ်နေပြီဆိုတည်စင်စီတတန်စပရင်းဆိုတဲ့တမင်းနိုင်ဥနောက်ဒါအနောက်တိုင်းကသိပ္ပံပြန်ရှင်ဒါအင်္ဂလန်နိုင်ငံကသိပ္ပံပြန်ရှင်တွေကတရားထိုင်ပြီးဗုဒ္ဓဘာသာဘုန်းတော်ကြီးစမှာတရားထိုင်သတိပဋ္ဌာန်တရားလေးလားပြမစုတရားလေးလားနောက်ပြီးတော့ဥနောက်ပိုင်းဆိုင်ရလေးလားဒါဘူးဒီစာအုပ်တွေကြီးတာဒီစာအုပ်ထဲမှာထားဒီလိုအနောက်ပုံနေပါခဏခဏစိတ်ဆိုးတဲ့ပုဂ္ဂိုလ်ဒေါသဖြစ်တဲ့ပုဂ္ဂိုလ်ရဲ့အနောက်ကဘယ်မှာလှုပ်လှုပ်နောက်ပိုင်းမှာလှုပ်လှုပ်တာလေဘာဖြစ်လို့ဒေါသဖြစ်တာတော့ဆိုအပြီးဒီမှာပြောတာ ਨੇ ဟိုတထေရတယ်ပဲကြောက်စိတ်ကြောင့်ဘုံဘုံကချင်းချင်းဆက်ဆက်ယူလို့မရဘူးကြောက်လို့ဒေါသဖြစ်တယ်ဒေါသဖြစ်တဲ့လူကိုပုံပုံတော့ဒါဒီလူက strong ဖြစ်တဲ့အင်အားရှိတဲ့အဲသူ့ကိုကြောက်ရတယ်အဲ့လိုထင်တာ။ညဒေါသကိုပုံပုံတော့ဆင်ခြင်ဆင်လက်တွေလည်းပေးတယ်။ဘသူကအသုံးမချလို့ဘသူကငါစကားနားမထောင်လို့ဘသူကဘယ်လိုဖြစ်လို့တခြားလူတွေရဲ့အပြစ်ကိုပဲအမြဲတမ်းမြင်ပြီးတော့ဒေါသဖြစ်တာ။အဲ့လိုဒေါသဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်တဲ့အဆိုးမြင်ဝါဒဝင်သွားပြီအဆိုးမြင်ဝါဒမြင်ဝင်သွားတဲ့ပုဂ္ဂိုလ်ကသူ့ရဲ့ဘေးပတ်ဝန်းကျင်မှာလူတွေဘလောက်ပဲကောင်းကောင်းအဲသူတို့ရဲ့အကောင်းအဲသူတို့ရဲ့ကောင်းတာတွေအဲသူတို့ရဲ့စေရနာတွေအဲ့ဒါတွေကိုမမြင်နိုင်ဘူးအပြစ်တွေကိုပဲအနာစာပြည့်အနာစာအဲ့ဒါတွေကိုပဲလိုက်ပြီးတော့ကြည်နေအဲ့ဒါတွေကိုပဲသူစိတ်ထဲမှာမြင်နေတခုမြင်ပြီးဆိုရင်လည်းအဲ့ဒီအကြောင်းခဏခဏတွေးတော့အဲ့ဒီအပြစ်လေးကကြီးသွားတယ်အကောင်းကမှမမြင်တော့တာအကောင်းတွေဘလောက်ပဲရှိရှိမမြင်နိုင်တော့ဒေါသဖြစ်နေတဲ့အချိန်မှာအဲ့လိုဖြစ်တာဒါကြောင့်ဒေါသကလူကိုကန်းစီအတိညာကန်းစီတွေးတော့စဉ်းကျင်တဲ့ညာကန်းစီဒေါသဖြစ်ပြီဆိုရင်တခြားလူတွေရဲ့ဂယုဆိုင်မှုကိုခံရအဲ့ဒါကြောင့်တခါတခါကျတော့ဘုံဘုံကဒေါသကိုဘလို့အသုံးပြုတော့ဆိုလူတွေနေနေလူသားတွေနေနေတခြားလူတွေကိုယ်စီအာယုံရောက်အောင်ဒေါသထွက်ပြရတယ်မြန်မာစကားဘာပြောလို့ငကားမန်းတိအောင်ဘာလုပ်တော့အမောက်ထောင်ပြရတယ်အမောက်ထောင်ပြဆိုတော့ဒေါသထွက်ပြငွေလို့ပဲထင်ရင်လာပြီးတော့နှိမ့်စက်နေမှာဆိုငကားဆိုမလာတော့တခါတခါကျတော့အဖိနှိတ်ခံရတဲ့လူတွေကမတရားအပြုတ်ခံရတဲ့ပုဂ္ဂိုလ်တွေလုပ်ငန်းခွင်မှာရောအိမ်မှာရောရက်ခွက်ထဲမှာရောတိုင်းပြည်ထဲမှာရောကဘာပေါ်မှာရောအဲ့ဒီလိုမတရားအနိုင်ယူခြင်းခံရတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကဒေါသတွေဖြစ်တယ်အဲ့ဒီဒေါသကိုစင်ချစင်လက်ပေးပြီးတော့ကောင်းတယ်လို့ယူဆတဲ့ပုဂ္ဂိုလ်တွေအနောက်တိုင်းမှာအများကြီးရှိပါတယ်။အဲ့ဒီဒေါသက constructive ဖြစ်တယ်တဲ့ကောင်းတယ်လို့ယူဆတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။
ဲ့ဒီဒေါသကြောင့်လူတွေကကိုယ့်ရဲ့နစ်နာမှုသတိပြုမိလာတယ်မတရားဖြစ်နေတာကိုသတိပြုမိလာတယ်ဥပမာအဲဘုံတက်ခဲ့တဲ့အောင်ဆိုတက်ကတူတက်ကတူကနှစ်ပေါင်း900နီးပါးလောက်ရှိ900နီးပါးနှစ်ပေါင်း950လောက်အမျိုးသမီးကိုလက်မခံမိန်းကလေးတွေအဲ့တက်ကတူတက်လို့မရယောက်ျားလေးတွေပဲတက်လို့ရအဲ့ဒါကိုအမျိုးသမီးတွေကမကျေနပ်မကျေနပ်မကျေနပ်တဲ့ခံကြတော့အမျိုးသမီးတွေဒီပြီးခဲ့တဲ့နှစ်တရားကြောကြောလေးလောက်ကအဲအော့ဆ်ဖို့တက်ကတူမှာဆိုရင်တော့နှစ်200နီးပါးရှိနေ180 190လောက်ကဒေါသနဲ့သူတို့ကပြန်တော်လန့်ဒေါသနဲ့ပြန်တော်လန့်အဲ့လိုပြန်တော်လန့်ပြီးတော့ဟိုတိုက်ပွဲဝင်နေပေါ့ဒေါသတွေနဲ့ဟိုဒေါသမပြဘူးဆိုရင်ယောက်ျားအမျိုးသားတွေကလည်းပဲသူတို့ကိမဆိုင်ဟိုဒေါသတွေနဲ့အုပ်စုလိုက်အဲ့လိုလုပ်ရခါကျတော့နောက်ပိုင်းကျတော့အော့ဆ်ဖို့တက်ကတူမှာအမျိုးသမီးကောလိပ်ဆိုပြီးတော့၄ခုပေါ်လာနိုင်တော့တိုင်ပင်ကတက်ခဲ့တဲ့ကောလိပ်ကအဲ့ထဲမှာတစ်ခုပါဘုံမွန်တက်ခဲ့တဲ့ကောလိပ်ကအဲ့ထဲမှာတစ်ခုထပ်ပါတယ်အခုတော့အဲ့ဒီကောလိပ်ကြီးအားလုံးကအမျိုးသားရဲ့အမျိုးသမီးရောသူကခက်ခပြောင်းသွားပြီးတန်းတူညီမျှမှုရသွားတဲ့ခါကျတော့ဟိုအမျိုးသမီးအတွက်တည်ထောင်တဲ့ကောလိပ်တွေလည်းပဲအဲဘုံတက်ခဲ့တဲ့ college of St. Anne's college တော့အမျိုးသားရောအမျိုးသမီးရောလက်ခံတော့ဘုန်းကြီးတော်မှာလက်ခံဘုန်းဘုန်းတော်မှာတက်ခဲ့အင်္ဂလန်နိုင်ငံမှာမဲပေးလာတာဒါနှစ်ပေါင်းဒီမိုကရေစီကနှစ်ပေါင်း600လောက်အမျိုးသမီးတွေမဲပေးခွင့်ရတာနှစ်ပေါင်း100လောက်ပဲရှိတယ်တရားကြောကြောလေးတရားဆွန်းဆွန်းလေးပဲရှိတယ်သူမဲပေးခွင့်မပေးအဲ့ဒါကြောင့်အခွင့်လန်းရတဲ့ခါမှာသူတို့ကဆန္ဒတွေပြဥပမာမြင်းပြိုင်ပွဲတွေနာမည်ကြီးတဲ့အင်္ဂလန်မှာအဲ့မြင်းပြိုင်ပွဲတွေမြင်းပြိုင်ဒီဘရင်ရဲ့မြင်းပြေးနေတဲ့အချိန်မှာပြိုင်ခွင်းထဲမှာပြေးပြိုင်နေတဲ့အချိန်မှာအမျိုးသမီးတွေကတခါသူတို့ကိုသူတို့အဲ့ရှိမှာဟိုပြစ်လဲလိုက်တာမြင်းအနှင်းခံရအခမ်းပြစ်တာအဲ့ဒါမျိုးတွေလုပ် desperate act လို့ခေါ်တယ်ဟာအရန်ကိုဟိုတစ်ဖက်ဆုံးရောက်တဲ့လုပ်ငန်းတွေလုပ်ပြတာအဲ့ဒေါသကြောင့်ဒေါသကြောင့်အဲ့လိုလုပ်တဲ့ခါကျတော့အမျိုးသမီးတွေကဘာရအောင်ဆို offset တဲ့သူမှဟိုအော်ဆိုတဲ့ကတက်ခွင့်ရတယ်ပြီးတော့မဲတွေပေးခွင့်ရတယ်ဟိုနောက်ပိုင်းကျတော့ဝန်ကြီးချုပ်တွေဝန်ကြီးတွေပြေးခွင့်ရတယ်နေရာတိုင်းမှာအကောင်လုံးလုပ်လို့ရအဲ့ဒါကိုကြည့်ပြီးတော့ဒါဒေါသကကောင်းနေဆိုပြီးတော့ပြောတဲ့လူရှိတယ်ဗုဒ္ဓမြတ်စွာဘုရားကတော့ဒေါသဆိုရင်တဲ့နော်ဘုမုံဓမ္မပရထဲနည်းနည်းလေးဖတ်ပြတိဇံပနေနာကုတ်စေယတိဇာအပံပိယာစီတောဧတေဟိတိဟိဌာနေဟိကိစေဒေဝနာတန္တိကေတပည့်ခံဆရာတော်ဘုရားကြီးရဲ့နေတရာပူဇော်တဲ့အနေနဲ့ဘုံဖတ်ပြလိုက်အောင်တိဇံတရားတူရေအကျိုးပေးဖို့ဆေးတရတာဧတ္တပါလေစီလံတရားသစ္စာစကားကိုပနေပနေရတရားလူသူလူတိုင်းလက်သုံးတသက်လုံးဆွဲအမြဲမကွာပြောဆိုရရင်နံပါတ်1ကတော့အမှန်တရားပြောပါစိတ်ထဲမှာမကျေနပ်ဘူးဆိုမကျေနပ်တဲ့စိတ်ဖြစ်နေတယ်မ
မကြီးမြောက်ဆိုမကြီးမြောက်မူဖြစ်နေတယ်အဲ့ဒီလိုပြောပါပြောရေးဟောလေ့ကျင့်နောက်တစ်ခုကနာဂုတ်စေယဒါပဲမဲ့အဲ့လိုပြောတဲ့နေရာနာဂုတ်စေယသူလဲယွန့်မုံကိုလဲရှုံးမှုမတုံးအယူအကျိုးမတက်ပြက်ွက်စေယအမျက်မထွက်ပါလိမ့်နေအမျက်မပါနဲ့ဒေါသမပါပဲနဲ့ပြောတတ်အောင်လုပ်ပါမင်္ဂလာတုတ်ထဲမှာသူပါတိဒါစာရပါစမေတ္တာတုတ်ထဲမှာသူအစောစာကောင်းကောင်းမွန်မွန်ပြောတတ်အောင်လုပ်ပါဆိုတာကမေတ္တာနဲ့ပြောပါဒေါသနဲ့မပြောနဲ့အဲ့လိုမညီမြမှုဖြစ်နေတယ်မတရားဘူးလို့ထင်နေတယ်ဆိုရင်အဲ့ဟာကိုအဖက်ဖက်ကညီမြအောင်တရားအောင်ရည်ရှိသွားနိုင်အောင်အများကြီးအကျိုးအတွက်အဲ့လိုမျိုးပြီးတော့မေတ္တာနဲ့ပြောပါဒေါသနဲ့မပြောမိအောင်ဒါဘုံဘောကဒီအနေထားနဲ့အတိတ်ပဲပတ်သက်ပြန်ပြီးတော့ပြောလိုက်တာလေတခြားနေရာမှာအစီလျောအောင်အတိတ်ပဲပြန်ဆိုရင်ရပါတယ်နောက်တစ်ခုကยาสิတော့သူလဲပြည့်မြဲကိုလဲကောင်းရန်အကြောင်းဖန်လက်တောင်းခံအပ်သည်ရှိတော့အပံမီလူပွဲပစ္စည်းမကြီးမကျယ်အနှဲငယ်များကိုတော့လဲတိစံကိုအကျိုးပေးကိုတိုးရည်ကိုအလေးမပြတ်ပေးအပ်လာသူအယူမှန်းကလူတန်းရသည်တီဟိတိဘွဲနှုံးထားအတုံးများဖို့၃စာ၃ပါးကုန်တော့ဧတိဟိထာနေကုံအတီတီစီးပွားတို့သည်ကိုအမိကောင်းဤအကြောင်းတို့သည်ဤအကြောင်းတို့ကြောင့်ဒေဝနံဆင်းရဲခြင်းမှာအရှင်းกว่าလက်ချမ်းသာဆုံးလက်ဂုံတရဖြင့်အမြတ်ဝေစာနတ်ဒေဝတို့ဤတန်တိကေဘုံနံပိတ်မှန်ကိုယင်ကံနှင့်အယံတင့်ဖန်ကြီးကံအလျောက်နီးထံမှောက်တို့ဂိစေဂိစေယနတ်ပြည်ရောက်တန်းလမ်းမှန်သည်ဖြင့်နန်းရန်တင့်လေအခွင့်မြောက်ကအသင်ရောက်ရပေးတည်းနတ်ပြည်ရောက်ကြောင်းအကျင့်ကောင်းသုံးမျိုးကိုပြောတာတစ်ခုကတော့အမှန်တရားပြောပါသစ္စံပဲနေမုတာမပါလင်္ကာမချောဆိုတဲ့အာမျိုးအဲ့ဒီအယူဆနောက်ကိုမလိုက်နဲ့လင်္ကာချောအောင်ဆိုပြီးတော့လိန်လေတာတွေမလုပ်အဲ့ဒီအမွေကြီးတွေအဲ့ဒီအမွေဆိုးကြီးတွေကိုကလေးတွေကိုပေးမိပြည်သားဖြစ်လိမ့်မယ်သူများအထင်သေးနိုင်တကာမှာဆိုရင်လည်းသူများအထင်သေးအမမှန်ကန်ကန်ပြက်ပြက်သားသားရင်ကြီးကြီးမှန်လဲမှန်ကန်နဲ့ပြက်လဲပြက်သားတယ်ရင်လဲရင်ကြီးတယ်အဲ့ဒီလိုပြောတတ်အောင်လေ့ကျင့်မူတာဝါဒဝေရမနေတိတ်ခါပဏ္ဍမတရားမီလိမ့်နေမကောင်းမှုဆိုမှာတော့လိမ့်နေဆိုရင်တရားနဲ့တရားယုံကြည်မှုတွေနေသွားတယ်လေအဲ့ဒါကြောင့်သစ္စာပဲတည်းသစ္စာစကားပဲပြောပါမှန်တာပဲပြောပါမှန်တာကိုပြောလို့မရအောင်စင်မပြောနဲ့တော့လိမ့်ပြီးတော့မပြောနဲ့ဒိသံပနေမန္တာပြောပါဒိသံစကားပြောနာကုတ်စေရအမျက်မထွက်နဲ့ဒေါသမဖြစ်နဲ့နောက်တစ်ခုကတော့အပ္ပံအဒိသာအပ္ပံပြီးရာစီတော့သူများအကူကြီးတောင်းလာတဲ့အခါအနှဲငယ်လေးတတ်နိုင်လေအနှဲငယ်လေးကိုတတ်နိုင်သလောက်လေးပြီးပါနှုတ်နဲ့ဆောင်မနဲ့နှုတ်နဲ့ဆောင်မပါအဲ့ဒီတုံးခုလို့ရအမှန်တရားပြောတယ်ဒေါသမထွက်ဘူးတတ်နိုင်တယ်လို့ဒါနလုပ်တယ်ဒါကနတ်ပြည်ရောက်ချောင်းနေတယ်စင်ရဲကင်းချောင်းဗုဒ္ဓတရားတော်ဒီလိုမိတ်နေအဲ့လိုမိတ်နေတိုင်းပဲဒီသစ္စာဉာဏ်ရှင်တွေကလည်းပဲတကယ်လို့ဒေါသဖြစ်တယ်ဆိုရင်လည်းနှလုံးနဲ့ထိခိုက်တတ်တယ်ဒေါသဖြစ်တယ်ဆိုရင်နှလုံးကသူကပို့ပြီးတော့လွတ်လို့ရတယ်ဒေါသဖြစ်တာဘာကြောင့်ဒေါသဖြစ်တာတုံးဆို
ဟိုဟိုကိုရင်ဆိုင်နေရတဲ့ပုဂ္ဂိုလ်ရင်ဆိုင်နေရတဲ့အနေထားကိုရန်သူလို့တတ်မှတ်လိုက်တာအဲ့ဒါကြောင့်ဒေါသဖြစ်တာရန်သူလို့တတ်မှတ်လိုက်ပြီးဆိုရင်ကိုယ့်ရဲ့မသိစိတ် subconscious mind ကမသိစိတ်ကကိုယ့်ကိုကာကွယ်ဖို့တည်းသူကပြင်ဆင်ရတယ်ပြင်ဆင်တဲ့နေရာမှာတစ်ခုလုံးခေါင်းကနေခြေဖြားအထိအရှိသမျှအင်အားတွေအကုန်လုံးထုတ်သွင်းတယ်အဲ့ဒီအချိန်မှာဘောမုန်တို့ရဲ့နှလုံးကလည်းပဲရှိသမျှတော့အင်အားတွေအကုန်လုံးထုတ်သွင်းပြီးတော့ပိုလို့လို့ရတယ်အဲ့ဒါကြောင့်နှလုံးခုန်တာမြန်ပါရှိလို့နှလုံးခုန်တာမြန်အောင်ဆိုတော့ရှိသမျှတွေးတွေကိုတွေးတွေရဲ့နဂလူးကို့ဆိုတာကအင်အားတွေရဲ့အဲ့ဒီအရာကိုသူကထုတ်ပြီးတော့သုံးရတယ်ထုတ်ပြီးတော့သုံးရအကုန်လုံးထုတ်ပြီးတော့သုံးနေဆိုတော့ကိုရှိတဲ့အင်အားဘလောက်ကြာကြာသုံးနိုင်တော့ဘလောက်မှကြာကြာမသုံးဘူးအဲ့ဒီနှလုံးကအဲ့လိုအခုံမြန်ရင်နောက်ပိုင်းကျတော့သူအင်အားနဲ့အလုတ်ပို့လို့ရတာဟုတ်မအဒီမနေမနာအလုပ်ကိုလို့ရရင်ပင်မနာပဲအလုပ်ပင်မနာအဲ့ဒါတွေမကောင်းအဲ့ဒီအချိန်မှာကိုယ့်ရဲ့အဆိုင်တွေကနေထုတ်လွှတ်လိုက်တဲ့ဒီ gas ဆိုတာကဒီအရေးဒီအစာအချစ်ချက်တဲ့နေရာမှာတုံးတဲ့အချင်းရေးအဲ့ချင်းရေးတွေကလည်းမလို့အပ်ပဲနဲ့သူကပို့ပြီးတော့ထုတ်တဲ့ခါကျတော့ဒီအစာအိမ်သူလောင်သွားတာပေါ့ဇာယောဂဖြစ်တာတော့ဒေါသများတဲ့ပုဂ္ဂိုလ်စိတ်ဖိစီးမှုများတဲ့ပုဂ္ဂိုလ်အဲ့ဒါမျိုးဆိုရင်သူကဟောအစာအိမ်လည်းထိတယ်အစာအိမ်ထိမှတော့အစာတောက်တွေထိအင်အားတွေအဲ့လိုဖြစ်တယ်အကောဒေနာစီနေကောဒဒေါသထွက်တဲ့ပုဂ္ဂိုလ်ကိုဒေါသမထွက်ခြင်းအဖြစ်အနိုင်ယူပါဆိုတာကဒေါသထွက်နေတဲ့ပုဂ္ဂိုလ်ကိုဩသူဒေါသနှိပ်စက်တာခံနေရတယ်ဒေါသဒုက္ခပေးတာခံနေရတယ်အဲ့ဒေါသကိုဒုက္ခနဲ့တွဲပြီးတော့ဆက်ဆက်ပြီးတော့တွေးပြီးပါအဲ့ဒါဆိုရင်ဒုက္ခသစ္စာတွေဝင်သွားတယ်ဒေါသနှိပ်စက်တာကိုခံနေရတယ်လို့မြင်ပေးလိုက်ဒေါသကဒုက္ခပေးတာကိုခံနေရတယ်လို့မြင်ပေးလိုက်အဲ့လိုပေးအဲ့လိုမြင်လိုက်တယ်ဆိုရင်ဒေါသဖြစ်တဲ့ပုဂ္ဂိုလ်ကိုရှိဒေါသဖြစ်တဲ့ပုဂ္ဂိုလ်ကငါလားဒေါသဖြစ်မှာငါပါလားပြောအဲ့လိုအတွေ့မျိုးကိုမတွေးတော့အဲ့လိုတွေးမဲ့စားအဲ့လိုတုံ့ပြန်မဲ့စားအဲ့ဒီဒေါသဖြစ်နေတဲ့လူကိုကိုကတနာတဲ့စိတ်ကရုဏာစိတ်လေးဖြစ်တယ်ကရုဏာစိတ်ဖြစ်တယ်ညဒေါသကိုကရုဏာနဲ့ကင်တွဲမယ်ဒေါသကိုကရုဏာနဲ့အစားထိုးအဲ့လိုအစားထိုးအဲ့လိုကရုဏာစိတ်ဖြစ်နေတဲ့အချိန်မှာအဲ့ဒေါသဖြစ်တဲ့ဘက်ကိုကိုမကြောက်ပါဘူး။ကြောက်စိတ်မဖြစ်ဘူး။ကြောက်စိတ်မဖြစ်ရင်မကောင်းဘူး။သူ့ကိုတဏှာပဲတဏှာနဲ့။အော်ဒီဒေါသဆိုတဲ့ဒုက္ခကင်းသွားအောင်ဘယ်လိုလုပ်ရမ်းဘာကူညီရမ်းကောင်းမှဆိုအဲ့ဒီအတွေ့တော်ဖြစ်သေးတယ်။အဲ့ဒီအချိန်မှာမကူညီနိုင်တဲ့လည်းကိစ္စမျိုးကိုယ့်အကူအေးစေးနေ။သူ့ကိုကြောက်တဲ့စိတ်တော့မဖြစ်ဘူး။ကြောက်တဲ့စိတ်ဖြင့်ကရုဏာမဖြစ်နိုင်ဘူး။ကရုဏာဖြစ်ရင်ကြောက်တဲ့စိတ်မဖြစ်ဘူး။ကရုဏာစိတ်ကတောပနာစိတ်တည်းတဲ့ဘိဓမ္မာထဲမှာကုသိုလ်စိတ်လို့ပြောတာဒေါသကအကုသိုလ်တဲ့ကုသိုလ်နဲ့အကုသိုလ်ပြိုင်တူမဖြစ်ဘူးအတွင်မတူအိမ်တူမဖြစ်ဆိုတာကုသိုလ်နဲ့အကုသိုလ်ကမပေါင်းဘူးပေါင်းလို့မရဘူးတဘာဝချင်းမတူအကုသိုလ်ဒီဒေါသဆိုအကုသိုလ်အဆိုးမြင်ဝါရကရုဏာကအကောင်းမြတ်ဟာကရုဏာကကိုယ့်အတွက်လည်းပဲအကျိုးလိုလားတခြားလူတွေပါအကျိုးလိုလားအဲအကြောင်းသူကပို့ပြီးတော့မြင့်မာတယ်ပို့ပြီးတော့ခေါင်းဆောင်လှုပ်နိုင်တယ်ခေါင်းဆောင်လှုပ်ဖို့တဲ့ပုံကူတွေအတွက်ရှိရမယ်အရာဘယ်လိုနေရာမျိုးမှာဒေါသဖြစ်တဲ့ဖြစ်တတ်သေးတုံးဆိုနေမကောင်းတဲ့ခါခန္ဓာကိုယ်က
အယံပင်မန်းတဲ့ခါမှလည်းပဲဒေါသဖြစ်တတ်တယ်ဘုမအေးရပြတဲ့ချင်းဆိုရင်အဲ့ဒါတတိတာစိတ်ကူးလွယ်အေးရပြတဲ့ဆိုရင်ကိုယ့်ကိုအားလေးပြန်ဖြစ်အောင်ခဏလေးနားပေးတရားထိုင်တဲ့ပုဂ္ဂိုလ်ဆိုရင်ဝင်နေထွက်လေကိုငင်းငင်းသားသားလေးရှူဆိုင်ပြီးဒီခန္ဓာကိုပင်ပန်းနေတယ်ဆိုတာကိုအတိမှန်ပြုပြီးပင်ပန်းနေတဲ့ခန္ဓာကိုအတင်သွားပြီးတော့မခိုင်းနဲ့နှိမ့်ဆက်ရောက်တယ်အဲ့လိုနှိမ့်ဆက်မဲ့အစားထိုင်ပဲထိုင်လဲရတယ်မဟုတ်ရင်လည်းလျောင်းနေလဲရတယ်ခလုံးထိုင်ပေါ်မှာထိုင်နေရတယ်ကုပြစ်ပေါ်မှာထိုင်နေရတယ်ရေလေဝအောင်တောက်ပြီးတော့ရေဝအောင်တောက်ဖို့လည်းလိုအပ်တယ်နော်ရေဝအောင်တောက်တဲ့ခါကျမှအောက်သွေးအပေါ်သွေးနဲ့အောက်သွေးဆိုအောက်သွေးရဒါရေနဲတဲ့ခါမှာရေတောက်တာမလုံလောက်တဲ့ခါမှာရေငတ်တဲ့ခါမှာသူကထိခိုက်ခန္ဓာကိုယ်ကအဲဒါကြောင့်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေသူ့အနေနဲ့သူစိတ်ဖိစီးမှုမဖြစ်အောင်ဝန်တော့ဝန်ပိုးတွေမများအောင်ဟိုအေးမွားတဲ့ခါဆိုရင်ရေတွေကြေပို့ပြီးတော့တောက်ပြီးနောက်အချိန်လေးရရင်2မိနစ်3မိနစ်4မိနစ်5မိနစ်အဲ့လိုနားပြီးအဲ့လိုခဏခဏနားပြီးရင်အလွယ်တကူစိတ်တူတာမျိုးတွေမဖြစ်တော့တခါတခါကျတော့စိတ်ဖိစီးမှုလုပ်ငန်းခွင်မှာဖြစ်လာတဲ့စိတ်ဖိစီးမှုကိုဖြစ်မှန်းမသိဘဲနဲ့ဒီတိုင်းစုထားတာအဲ့လိုစုထားရဲဆိုရင်လည်းပဲတနေ့ကိုနည်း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 စုထားတာကြာလာတဲ့အခါကျတော့မြားသွားတယ်အင်းအောင်ကောင်းသွားတယ်ပေါက်ကွဲသွားတယ်ဒေါသဖြစ်သွားဒါကြောင့်ကိုယ့်ကိုပြန်ပြီးတော့သုံးသံဘယ်လိုနေရာမျိုးမှာစိတ်တူတတ်တုံးဘယ်လိုနေရာမျိုးမှာစိတ်ဆိုးတတ်တုံးကိုကအယံကိုမျောလင့်ထားပြီးတော့မျောလင့်ချက်ကိုမျောလင့်တဲ့အတိုင်းမဖြစ်တဲ့အချိန်မှာဒေါသဖြစ်တာလားအဲ့ဒါဆိုရင်ကိုမျောလင့်ချက်ကိုပြန်ပြီးတော့သုံးသပ်ပါမျောလင့်ချက်ပြန်ပြီးတော့သုံးသပ်ကိုရဲ့ခန္ဓာကနေမကောင်းလို့လားရုပ်ခန္ဓာနေမကောင်းလို့လားအဲ့ဒါဆိုရင်ရုပ်ခန္ဓာကိုစောင့်ရှောက်ပြပါဒါမှမဟုတ်ကိုရဲ့အမြင်ကငါကအယံအရေးကြီးတဲ့အရေးပါတဲ့အဲ့လိုမြင်နေလို့လားအဲ့လိုမြင်နေဆိုရင်တရားလူတွေကကိုမြင်တဲ့အတိုင်းကိုယ့်ကိုမလေးစားဘူးလို့စိတ်ထဲမှာထင်းရင်အဲ့ဒါလေဒေါသဖြစ်တဲ့အတွက်ကြောင့်မို့လို့ကိုယ့်ရဲ့အမြင်ကိုလည်းပြန်ပြီးတော့ကိုယ့်ရဲ့အမြင်ကိုလည်းပဲပြန်ပြီးတော့သုံးသပ်ပါတဲ့နောက်ဆုံးမှမြတ်စွာဘုရားလက်ထက်တော်ဟာကောတံပိပိကယဟန်ဒီခိုဘနေတိဘက်အယံကိုမုံမြတ်တဲ့ယဟန်တော်တွေဝီနီတဲ့လေးစားတယ်အဘိဓမ္မာနဲ့နားလေတယ်တောစုကအဘိဓမ္မာကျွမ်းကျင်တဲ့တောစုကဝီနီကျွမ်းကျင်တယ်ပြောတာဆိုတာကိုယ့်ရဲ့စိတ်ထဲမှာတွေးပြီးတော့ချဲ့လိုက်တာဒါငါတို့ကိုစော်ကားတယ်ငါတို့ဆရာကိုစော်ကားတယ်စကားကိုခေါ်လို့ဒီလိုလှည့်ပြီးတော့ပြောဆိုကိုယ့်အကိုတွေးယူပြီးတော့တွေးယူပြီးတော့ပါဖြစ်တော့ဒေါသရဖြစ်မကျင်းနှံစေဖြစ်ဒေါသရဖြစ်ဟုတ်ပဲအောစုဒီပဲအောစုမြတ်စွာဘုရားအဲ့အချိန်မှာအဲ့မှာရှိနေတယ်မြတ်စွာဘုရားကိုရောတိုင်းဝင်ပြီးတော့ဆုံးမလာတော့မှနားမထောင်တော့ဒေါသရအကျိုးဆူကျိုးကဘယ်လောက်ဒီကျိုးဘယ်လောက်ဒီကြောင်းစရာကောင်းနာမထောင်နာမထောင်နေမကအောင်ဒေါသဖြစ်တဲ့အတွက်ကြောင့်မလို့ဒီဝီနီကျွမ်းကျင်တဲ့တစ်ဖက်ကလည်းပဲသူ့ရဲ့တကားတွေကိုဟိုးပဲ့ခပြီးဒီမှာကျွမ်းကျင်တဲ့အောစုမကောင်းကြောင်သွားပြီးတော့ပြောတယ်ဘယ်လိုဖြစ်တယ်ညာလို့ဖြစ်တယ်
ဒီဝုဒ္ဓဆာကြောင့်အကျယ်လေးတော့ဘုံဘုံတွန်သေးမှာဟောထားတာရှိပါတယ်ဓမ္မတောင်းလို့ပုံမှန်ရှိဇန်လန်ဆုံးအောင်နားထောင်ပါဆိုတဲ့တရားနဲ့မှာဘုံဟောတာရှိဒီနေ့တော့စကားဆက်လို့တရားလည်းရှိသွားပြီဒါလေးပြောပြီးပြီးပါမယ်အဘိဓမ္မာကျွမ်းကျင်တဲ့ယဟန်နေရာလည်းပဲဒေါသဖြစ်နေတဲ့ချင်းဆိုတော့ဟောဘက်ကယဟန်ကောင်းနေဝိနည်းကျွမ်းကျင်တဲ့ယဟန်တွေကိုတခါတည်းသူတို့ရဲ့တကားစီမှာသွားပြီးတော့အတင်းပြောတယ်အဆိုးမြင်ဝါရနဲ့ပြောတော့ကောင်းတာတွေမပြောတော့တော့တာတော့တာအဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အော်ဒီတိုင်းဆိုရင်တော့ဒီဟန်နေဒီချိန်မှာဒေါသတွေနဲ့မာနနဲ့ဖြစ်နေသေးတယ်ပြောလဲနားမထောင်တော့ဘူးပြောလဲပြောပြီးပြီးလက်မခံဘူးဆိုတော့တော်ထဲမှာတပါးတည်းကြွားပြီးတော့ပါလီယံတော်ထဲမှာပလလေတော်အဲ့တော်ထဲမှာသွားပြီးတော့ဝါဆိုတယ်တပါးတည်းဝါမြတ်စွာဘုရားမရှိတဲ့ခါကျတော့တကားလေဟာမြတ်စွာဘုရားပဲကြွားသွားတော့ဝါတွင်နေမှာအဲ့ချင်းကြတော့ယဟန်တည်းအမှန်တမ်းပြောတယ်အော်ကျုပ်တို့ကဟောဘက်အုပ်စုနဲ့ဒီဘုပ်စုစကားများလို့အတင်းပြောနေလို့ဒေါသနဲ့အတင်းနေပြောနေလို့တစ်ဖက်ရဲ့အကျိုးနဲ့အောင်တစ်ဖက်ကလုံနေလို့တစ်ဖက်ကျိုးနဲ့အောင်တစ်ဖက်လုံနေလို့အဲ့ဒါနဲ့မြတ်စွာဘုရားကဒီမှာဝါမစိုးဘူးတခါတည်းအဲ့လိုတိလာတဲ့ခါကျတော့ဟိုဘက်ဒီဘက်နားယောင်ပြီးတော့လိုက်မြင်တဲ့ခါတွေလဲအော်ဒီယဟန်တွေတော်တော်ဆိုးတာပါလားမြတ်စွာဘုရားဆုံးမတာတော့မနားမထောင်ဘူးဆိုပြီးတော့သူတို့ကိုဆုံးမလောင်တော့အဲ့ချင်းကြမယ်အဲ့ယဟန်တွေသူတို့ရဲ့တကဆုံးမလောင်တဲ့ခါကျတော့တန်ဝေကားရောက်ပြီးတော့အော်ငါတို့မှားပြီဆိုမြတ်စွာဘုရားကိုပြန်ပင့်တယ်မြတ်စွာဘုရားချက်ချင်းပြန်ကြွမလားဝါကျွတ်တဲ့ခါကျမှကြွတယ်အဲ့ကြောင့်သူတို့စကားများတာဒေါသတွေနဲ့ချင်းချင်းကြည့်ကြတာအနည်းဆုံးတလနှစ်လတော့ရှိသွားတော့ဝါကျုပ်ပြီးတော့မြတ်စွာဘုရားပြန်လာတဲ့ခါကျတော့ဟောတဲ့တရားလေးရတူတူလေးပဲတေခြင်းတရားမေးတယ်လူတနေ့ကျအကောလုံးတေးရမယ်ဆိုတာမေးတယ်လူဒီလိုပဲဒေါသတွေဖြစ်တတ်တယ်အဲ့ဒီတရားကြားလေကြားရောအဲ့ဒီယဟန်အားလုံးအရိယာဖြစ်တယ်တရားနာပေတယ်ဒါအရိယာဖြစ်ဖို့လပိုင်းပဲလိုရဲလိုတော့တဲ့ယဟန်ကောင်းနေမထေကောင်းနေသရောတာမှာဒီလိုကိုယ့်ရဲ့အမြင်ကိုကိုမစစ်ဆေးနိုင်ဘူးဆိုရင်ဒေါသဖြစ်တတ်တယ်ဒေါသဖြစ်ပြီဆိုရင်တယောက်တည်းမဟုတ်ဘူးတခြားလူတွေကိုယ့်ဘက်ပါငါကမှန်တယ်သူကမှားတယ်ဆိုတာကိုလိုက်ပြီးတော့မဲဆွဲရတယ်။သူများအထင်လွဲမှအောင်ကြောက်တာကိုကြောက်စိနဲ့လိုက်ပြီးတော့မဲဆွဲရတယ်။အဲ့ဒီနေရာမှာ concepts အတင်းပြောတာတွေဖြစ်သွားတယ်။အတင်းပြောတဲ့အချိန်မှာဘသူကမှအကောင်းမြင်ဝါဒနဲ့မပြောဘူးအဆိုးမြင်ဝါဒနဲ့ပဲပြော။လောကကြီးကိုအကောင်းမမြင်တော့ဘူး။ကိုယ်အကြောင်းကိုလည်းပဲကိုယ်ကောင်းတဲ့ဟာလည်းပဲရှိတာလည်းပို့ပြီးတော့ပြောတယ်မင်္ဂလာတို့ထဲမှာနိဝါဒဆိုတာလေးမထွားနဲ့ဆိုအဲ့ချိန်မှာတော့မရတော့ဒေါသနဲ့ဆိုတော့လေးထွားတယ်ကာရဝတရားမှုတွေရဲ့ကောင်းကွက်တွေကိုအလေးထားပါဆိုအဲ့ချိန်မှာအလေးမထားနိုင်တော့ဝိနည်းဆောင်းတဲ့ယဟန်တွေလည်းပဲအဘိဓမ္မာဆောင်းတဲ့ယဟန်တွေရဲ့ဂုံကိုအလေးမထားတော့ဒေါသဖြစ်နေတဲ့ချိန်တောက်လျှောက်အလေးထားခဲ့တာဒေါသဖြစ်နေတဲ့ချိန်မှာမထားနိုင်တော့အဘိဓမ္မာဆောင်းတဲ့ယဟန်တွေလည်းအဲ့တိုင်းပဲအဲ့ဒီလိုလာပိုင်းဘလောက်ကြာမှန်းတော့မသိဘူးတလားကျော်နှစ်လားနှစ်လားတော့ဖြစ်မှာတလားပဝန်းကျင်တော့အနည်းဆုံးတော့ရှိအဲ့လိုဖြစ်သွားတယ်အဲ့ဒါမရဏတတိတရားအော်လူလောကကြီးမှာဒီနေ့ကြရင်လူတိုင်းလူတိုင်းဒီဒလန်းနဲ့ရှိတဲ့ဒီလမ်းကိုရှောင်းရတယ်ဒလန်းသွားခီးတည်ခြင်းတရား
ဘသူမှနောက်ပြန်ဆုတ်တဲ့ဂီယာမရှိဘူးဘက်ဂီယာဆိုတော့မရှိဘူးရှေ့ပဲသွားနေရတဲ့ဒီလူလောကဒီနေ့ပြီးဒီနေ့အသက်ပဲကြီးလာတယ်မနေ့ကဘုံဘုံဓာမွေမှာတရားဟောတယ်ဒီနေ့မင်္ဂလာတော်ညမှာတရားလာဟောတယ်မလွန်ကုန်ဘူးတာမနေ့ရက်24နိုင်အသက်ပိုကြီးသွားပြီသုတ်တန်နဲ့24နိုင်ပို့ပြီးတော့နှီးသွားပြီအဲ့ဒီလိုအတိလေးမြင်တဲ့ချိန်မှာတဲ့ဘာမှမဟုတ်တာလေးကိုအဟုတ်လို့ပြီးတော့ဒေါသမဖြစ်တော့အဲ့ဒီယဟန်ဒီအဘိဓမ္မာဆောင်တဲ့ယဟန်ဝိနည်းဆောင်တဲ့ယဟန်အဲ့ကောသံဃာယဟန်တွေလို့ကိုကအရိယာမဖြစ်နိုင်သေးတာတော့ဒီဘုဒ္ဓဇင်အနေနဲ့ဒေါသကိုနှဲအောင်နေနိုင်တဲ့နည်းလမ်းတွေရှိပါတယ်အများရှိတယ်တခုကတော့ကိုယ့်ရဲ့ကောင်းမှုကုသိုလ်တွေကိုကောင်းကိုမိသားစုကိုလှုပ်ကြွေးတာတွေအများအတွက်လှုပ်တာတွေကြီးစားမအောင်ဒီတရားပွဲဆိုကြီးလိုက်တာမလောက်ကုန်ဘူးတာမှလှုပ်နောက်ကိုကျင်ရှိပြီအဲ့ဒီအရကိုပြန်တွေးလူတိုင်းလူတိုင်းကတရားပွဲထဲမှာပါဝင်ကြတာတချို့ကစီယုံတယ်တချို့ကလူတန်းတယ်တချို့ကဝယ်ဝိစားတွေလုပ်တယ်ပန်းတွေထိုးတယ်အမျိုးမျိုးတရားပွဲဖြစ်ဖို့အတွက်အချိန်ချင်းစီဝေးရတယ်အချိန်ချင်းလောက်ရအဲ့တဲမှာဒါဒီရက်ွက်ထဲမှာနေတဲ့လူတွေအကုန်ပါအဲ့ဒါကိုပါဝင်ဆောင်ရွက်တဲ့အခန်းကဏ္ဍကိုလည်းပဲတွေးပြီးတော့မုဒိတာဖြစ်ပါတခြားလူတွေသူတို့ရဲ့အခန်းကဏ္ဍတရားလာနာတဲ့ပုဂ္ဂိုလ်တွေဓမ္မပူဇာလူတဲ့ပုဂ္ဂိုလ်တွေဝေဝိသလုပ်တဲ့ပုဂ္ဂိုလ်တွေခီဥဂျိုဆိုကြည့်တဲ့ပုဂ္ဂိုလ်တွေဒီလိုကြောညာတရားကြောညာတွေရိုက်တဲ့ပုဂ္ဂိုလ်တွေတွေ့အဲ့ဒါတွေကိုပြန်တွေးပြီးတော့လူတိုင်းလူတိုင်းမုဒိတာဖြစ်ကိုယ်အတွက်လည်းမုဒိတာဖြစ်တခြားလူအတွက်လည်းမုဒိတာဖြစ်အဲ့လိုမုဒိတာဖြစ်နေတဲ့အချိန်မှာဒေါသမဝင်နိုင်အစင်မပြေမှုတွေရှိနေပဲတီးခတ်နေတီးခတ်နေဆိုတော့ကြည်ကြည်နဲ့နဲ့လက္ခဏာကိုပြောတာအောင်အီးပြီးတော့မနိုင်လို့တီးခန္ဓာမျိုးမဟုတ်ဘူး။အောင်အီးပြီးတော့မနိုင်လို့တီးခန္ဓာဆိုတချင်ချင်းပေါက်ခွဲမှာ။ဒါကြတော့မဟုတ်ဘူး။မုဒိတာစိတ်ကမြင့်တဲ့မြင့်မားတဲ့ခါကြတော့အစင်မပြေတဲ့စိတ်တွေကိုမုဒိတာစိတ်ကချီးပြီးတော့ဩဒါမျိုးဖြစ်တတ်တယ်ဆိုပြီးတော့နားလည်ပြီးနေခွင့်လွတ်ပြီးနေ။အဓိကတော့တတိပဋ္ဌာန်တရားတည်ခြင်းပြီးတော့ဒေါသဖြစ်တဲ့ဆိုရင်ဖြစ်လာတဲ့ဒေါသအော်ဒီမှာဒေါသဖြစ်နေပြီသဒေါသဝစိတ်တံသဒေါသစိတ်တံဒီပ္ပစာနာတိဒေါသဖြစ်နေတယ်ဆိုတာကိုသိရင်ဟာတတိပဋ္ဌာန်ဖြစ်ပြီတဲ့ဒေါသကမပြောင်းသေးဘူးအမြစ်ဟောပြတ်ဖို့ဆိုတာတော့ခဏထအောင်ဒေါသဒီထဲမှာယင်ထဲမှာရှိနေသေးတယ်ဒါပေမဲ့ရှိနေတယ်မှသိရင်အဲ့ဒီအတိတ်ကကွန်ထရိုးလုပ်လိုက်ပြီထိန်းလိုက်ပြီဘာထိန်းလိုက်အဲ့ဒါကြောင့်အဲ့ဒါကိုစိတ်ဓာနုပတနာလို့ခေါ်တာစိတ်ဓာနုပတနာဖြစ်နေတဲ့အချိန်မှာအဲ့ဒီဒေါသကိုမသိလိုက်ရင်လည်းကိစ္စမရှိပြန်ပြီးတော့သိလိုက်တဲ့အချိန်မှာအော်ဘယ်ချိန်မှာငါဒေါသဖြစ်မိတယ်ဒေါသဖြစ်မိပြီလို့ကိုယ့်ကိုပြန်သိတဲ့အချိန်မှာဘာအန္တရာယ်တစ်ခုရှိတတ်သေးတုံးဆိုတော့ခိုးလူကိုအပြစ်တင်လိုက်သူများအပြစ်တင်လိုက်မဟုတ်ကိုအပြစ်တင်လိုက်အဲ့ဒီအကျင့်ကရှိတတ်သေးတယ်သူများကိုအထင်သေးမှကြောက်တာဟုတ်အဲ့ဒီလိုအပြစ်တင်တဲ့စိတ်ဖြစ်နေလဲပဲအဲ့အပြစ်တင်တဲ့စိတ်လေးကိုတိလိုက်ပါရိတ်တာမှာတော့မှတ်လိုက်ပါလို့ခေါ်တော့အဲ့ဒါတိလိုက်ပါအဲ့လိုတီးလိုက်တယ်ဆိုရင်အဲ့ဒါလည်းပဲစိတ်တ ानु ပဒနာဖြစ်သွားတယ်အပြစ်တင်တဲ့အကျင့်ကိုလည်းတီးလိုက်ပြီး
စေတ ानु ဘန္တနာဖြစ်ပြီခဏခဏတိပံများရင်အဲ့ဒီအတိကနိုင်ပါရေများရေနိုင်ပါရေဆိုတာကတတိပဒအတိမီးများမီးနိုင်ဆိုတာကတတိပဒနဲပြီးတော့ဒေါသခဏနာဖြစ်ရင်ဒေါသနိုင်ပါဒါကြောင့်ဒေါသဖြစ်တဲ့အချိန်မှာကိုယ့်ရဲ့ဒေါသကိုလည်းပဲစင်ကြစင်လက်မပေးနဲ့တရားနာပေးတယ်ဒေါသလိုပဲទីလိုက်ဒေါသကိုဒုက္ခလိုပဲទីလိုက်စင်ကြင်စင်လက်မပြေနဲ့တပတ်เนาะစင်ကြင်စင်လက်မပြေနဲ့နောက်တစ်ဖက်ကလည်းပဲဒီဒေါသဖြစ်တဲ့အတွက်ကြောင့်မို့ကိုယ့်ကိုယ်ကိုအပြစ်မတင်နဲ့ဒေါသဖြစ်တာကိုကနာပြီးသားနှစ်နာပြီးသားထပ်ပြီးတော့အပြစ်တင်နေဆိုရင်မိအေးနှခါနာတော့ဒါလေးမှတ်ထားပါနံပါတ်1ကဒေါသဖြစ်တယ်ဆိုရင်ဒေါသကိုစင်ချင်းစင်လက်မပြေနဲ့အကြောင်းနေမပြဒေါသကိုဒေါသလိုပဲទីလိုက်အဲ့ဒီဒေါသနဲ့အကြောင်းတရားနဲ့ခွဲလိုက်ဒေါသကိုទីတဲ့ទីလိုက်နောက်တစ်ခုကတော့ဖြစ်လာတဲ့ဒေါသအဲ့ဒီဒေါသကြောင့်ကိုယ့်ကိုယ်ကိုအပြစ်မတင်နဲ့ဒေါသကိုလည်းပဲဖိနှိပ်မထားဖုံးပြီမထားနဲ့ဖုံးပြီထားမဲ့စားဒေါသဖြစ်နေတယ်ဆိုပြီးတော့တတိပဌံလေးနဲ့လက်ခံလိုက်ပါအဲ့လိုလက်ခံရင်ဒါ anger management ဆိုတတိပဌံတရားနေ့သင်ပေးတယ်ဒေါသကင်တွင်နေလေရပါခဏကမုဒိတာလှုပ်တာတစ်မျိုးဒေါသကိုဒုက္ခလို့မြင်လိုက်တာကတစ်မျိုးနောက်ပြီးတော့အခုတတိတရားနဲ့ဒေါသဖြစ်နေတာကိုမြင်အောင်ကြည့်တာတစ်မျိုးသုံးမျိုးရှိနောက်တစ်မျိုးကတော့ဒေါသမဖြစ်တဲ့အချိန်မှာလူတွေရဲ့ဒုက္ခကိုစဉ်းစားကြည့်နေမကောင်းမှုဆိုရင်တမိသားစုလုံးဒုက္ခရောက်တယ်ဒါကြောင့်လူတွေကြမ်းမာပါစေတို့ရက်ွက်တဲ့လူတွေကြမ်းမာပါစေစာမွေးပွဲအတွက်စာကျက်နေတဲ့ကလေးတွေကြမ်းမာပါစေအလုတ်သွားနေတဲ့ပုဂ္ဂိုလ်တွေမိသားစုကြီးချမ်းသာပါစေခီးသွားနေတဲ့ပုဂ္ဂိုလ်တွေချမ်းသာပါစေဒီနာယထာဖြတ်လာတဲ့ဆိုရင်ခီးသွားတဲ့ပုဂ္ဂိုလ်တွေချမ်းသာပါစေယထာမောင်းတဲ့ပုဂ္ဂိုလ်တွေလည်းပဲချမ်းသာပါစေအဲ့ဒီလိုမေတ္တာဓာတ်ဝိသီဘောများအောင်မေတ္တာဓာတ်များအကျင့်လုံထိုင်းလည်းပဲဒေါသနေပါတယ်ဒေါသကိုထိန်းနေပါနောက်တစ်ခုကဂေါတမ်ပီမှာမြတ်စွာဘုရားဟောတဲ့အတိုင်းမရဏတတိအဲ့ဒီကြောင့်တွေးနေမျိုးနာမည်ကြီးတဲ့ပုဂ္ဂိုလ်ရုပ်ချောတဲ့ပုဂ္ဂိုလ်တန်းကျွေတတိတွေဒီမှာမာကတ်ဂျက်ဆင်တို့လိုမျိုးသူတို့လည်းသိတာပဲဘာနာရှင်တွေသူတို့လည်းသိတာပဲအတဲ့ငယ်လည်းတည်တယ်အသက်ကြီးလည်းတည်တယ်ဟောဒီလိုတည်ခြင်းတရားအချိန်မရွေးတရင်းစာဒီအပြိတ်တင်ထဲမှာတော့မဘယ်နေဆိုတာရေးထားလို့မရဘူးဘာဖြစ်လို့ဆိုတော့နေတိုင်းဖြစ်နိုင်တယ်တလောက်ထိကိုနဲ့အယံကိုနီးကတ်တဲ့တည်ခြင်းတရားအဲ့တည်ခြင်းတရားအကြောင်းတွေးတခြားလူတွေလည်းပဲဒါဘယ်ချိန်ပေးမယ်ဆိုတော့မသိနိုင်ဘူးလူတွေအားဒါဒီတိုင်းမေးမေးလို့နေကြတာတည်ခြင်းတရားအချိန်မရရောင်းလာနေတယ်အဲ့ဒီလိုနှလုံးသွင်းပေးရင်လည်းတစ်နေ့တစ်နေ့ကိုဒီမိနစ်နှစ်မိနစ်နှလုံးသွင်းပေးရင်လည်းဒီဒေါသကိုထိန်းနိုင်ပါတယ်ဒေါသဖြစ်တဲ့စိတ်ဒီဒေါသစိတ်ကိုဆုံးမနိုင်ပါတယ်ဒါကြောင့်တရားနာပေးတတ်များနေစဉ်ဘဝမှာသူရောကိုရောဖြစ်တတ်တဲ့ဒေါသအဲ့ဒီဒေါသကိုအတိညာဉ်လေးတွေနဲ့ခုပြောခဲ့တဲ့အတိညာဉ်လေးတွေတချို့နဲ့အကုန်လုံးမဟုတ်သေးပါဘူးတရားတော်တွေကနေအဲတရားတော်တွေမှာရှိတယ်အနေချင်းနေစဉ်လုံနိုင်တဲ့အရာလေးတွေပြောပြတဲ့ဒီပြောပြတဲ့အချက်လေးတွေနဲ့
ကိုယ့်ရဲ့ဒေါသစိတ်ကိုဆုံးမနိုင်ပါစေ။ဆုံးမပြီးတော့နေစဉ်နေ့တိုင်းအေးချမ်းပါစေ။လုပ်ငန်းခွင်မှာအေးချမ်းပါစေ။အိမ်မှာအေးချမ်းပါစေ။ကျောင်းမှာအေးချမ်းပါစေ။ရက်ွက်တိုင်းမှာလူအတိုင်းပိုင်းတိုင်းမှာအေးချမ်းပါစေ။အေးချမ်းပြီးတော့မိမိအကျိုးသူရပါအကျိုးတိုးရတိုးရတည်ဖို့ဆောင်ရွက်နိုင်ကြတဲ့ပါရမီရှင်များဖြစ်ကြပါစေ။